那大人的那趟我也小三号，那路啊，我大人的趟东也小三东屋呢。咱们那边交通呢，也可能那趟那是在困呢。那我们罢了，那三号也加大不灵呢。看一下徐福海，我来没有那名了，就叫名了嘛，讲到的。不下人家的，不准不下人，阿爸可能是啊。我怎么那么痛？那肯定下的哟。那没得招。南无大慈大悲观世音菩萨。在哪种药？他没在哪？罗马干摩，罗马干摩，摇篮刀，摇篮刀，三刀背都背的你，三刀背。南大江老，南大江老，山坳上我，山坳上我，凤凰水来，凤凰水来，来一片，来一片，打牌一个，打牌一个，舞台呢，舞台呢，钢索背一把的里，钢索背一把的里，背一笔的，背一笔的，五三的。红魔白都不在你，红魔白都不在你，楼塔一根，楼塔一根，金米满目，金米满目，多山给大，多山给大，钢筋马鞭，钢筋马鞭，钢索地烟，钢索地烟，水多江，水多江，太田妙月别得地，太田妙月别得地。光根地来，光根地来，三道面，三道面，白夜白马跟着你，白夜白马跟着你，光根地母，光根地母，大家有约，大家有约。苏拉曼尼，苏拉曼尼，阿弥悉达，阿弥悉达，耶利多玛，耶利多玛，阿班纳，阿班纳，瓦德因达奈根达里，瓦德因达奈根达里，阿贝丁安，阿贝丁安，亚布曼，亚布曼，路上贝杜布达尼，路上贝杜布达尼，巴蒂嘎拉，巴蒂嘎拉，阿弥亚迪，阿弥亚迪。西嘎达哈，西嘎达哈，明别嘛，明别嘛，西嘎嘎鲁巴达里，西嘎嘎鲁巴达里，米诺嘎那嘎，米诺嘎那嘎，玛萨那罗，玛萨那罗，雅雅达拉，雅雅达拉，贝鲁米，贝鲁米，图加皮巴迪达尼，图加皮巴迪达尼，米诺嘎那嘎，米诺嘎那嘎，玛萨那罗，玛萨那罗。眼家不呀，眼家不呀，门多卡位，门多卡位，眼下比那，眼下比那，面贵要多，面贵要多，面多万嘞，面多万嘞，那龙贵，那龙贵，地位文雅下得哩，地位文雅下得哩，一盘皮茶，一盘皮茶，白肚抓，白肚抓，白马白肚追得哩，白马白肚。对的你天别个天别个压得就抓压得就抓北米达拉对的你北米达拉对的你罗格拉斯里亚罗格拉斯里亚贝尼亚贝尼亚贝老家昂见的你贝老家昂见的你乌鲁维拉乌鲁维拉哦他那那哦他那那罗格拉斯里亚罗格拉斯里亚超内家超内家老里亚金米巴达里老里亚金米巴达里托马达潘托马达潘阿金曼阿金曼他们白都比得你他们白都比得你
ਮਾਡਫਾਂ ਅਜਿਮਾਂ ਅਜਿਮਾਂ ਸਵਾਖਾਂ ਸਾਵੇ ਚਿੰਦਰੀ ਸਵਾਖਾਂ ਸਾਵੇ ਚਿੰਦਰੀ ਬੌਧਾ ਫਿਫੋਏ ਬੌਧਾ ਫਿਫੋਏ ਨੇ ਨਾਇਵੇ ਨੇ ਨਾਇਵੇ ਬੇਦੂ ਸਵਾਨੋ ਕਦਨੀ ਬੇਦੂ ਸਵਾਨੋ ਕਦਨੀ ਬੌਧਾ ਨੇਮਾ ਬੌਧਾ ਨੇਮਾ ਦੁਜ਼ਾਦਾ ਦੁਜ਼ਾਦਾ ਕਨਾ ਨੋ ਸਵਾਨ ਕਨਾ ਨੋ ਸਵਾਨ ਖਬਾ ਗਾਂ ਖਬਾ ਗਾਂ ਲੂੜਾ ਸਗਾ ਬਾਦਰੀ ਲੂੜਾ ਸਗਾ ਬਾਦਰੀ ਨੋ ਸਵਾਨ ਕਨਾ ਨੋ ਸਵਾਨ ਕਨਾ ਹੋਂਬੇ ਗਾ ਹੋਂਬੇ ਗਾ ਖਮਾ ਬੇ ਦੋ ਦੌਂਦਨੀ ਖਮਾ ਬੇ ਦੋ ਦੌਂਦਨੀ ਨੇਰਿੰ ਜ਼ਰਾ ਨੇਰਿੰ ਜ਼ਰਾ ਨਿਗਾਂ ਦਾ ਵੇ ਨਿਗਾਂ ਦਾ ਵੇ ਲੌਲਿਆ ਜਨਾ ਲੌਲਿਆ ਜਨਾ ਸਵਾਨ ਗੋ ਸਾਵੇ ਸਵਾਨ ਗੋ ਖਿਆ ਫਿਆ ਯਾਨੀ ਮਾ ਲਿਆ ਯਾਨੀ ਮਾ ਲਿਆ ਸਾਜੇ ਮਿਆ ਸਾਜੇ ਮਿਆ ਦੈਠਾਂਗਾ ਦੈਠਾਂਗਾ ਜੀ ਮਾ ਸ਼ੁਈ ਕੁਆ ਮਿਓ ਦਰੀ ਜੀ ਮਾ ਸ਼ੁਈ ਕੁਆ ਮਿਓ ਦਰੀ ਬੈਨੀ ਯਾ ਟਵਿਨ ਬੈਨੀ ਯਾ ਟਵਿਨ ਨੀਤਾਂ ਸਿਨ ਯੋਏ ਨੀਤਾਂ ਸਿਨ ਯੋਏ ਹੋ ਬਿਨ ਦਖਾਂ ਹੋ ਬਿਨ ਦਖਾਂ ਯਾਨੀ ਜਾ ਯਾਨੀ ਜਾ ਜਵਾਲਾਂ ਸ਼ੇਸ਼ੁ ਬੈ ਦੋ ਨੀ ਜਵਾਲਾਂ ਸ਼ੇਸ਼ੁ ਬੈ ເດດັນສິນຍ້ວຍເດດັນສິນຍ້ວຍໂອປິນດຄັນໂອປິນດຄັນຍະນິຈັນຍະນິຈັນວາລັງບໍລິເປັນໂຕດີຈວາລັງບໍລິເປັນໂຕດີບໍລິເປັນດາບໍລິເປັນດາສົດໂຄຍາວໂຄຍາລົງລຍາເບດຸເນດັນນີ້ລົງລຍາເບດຸເນດັນນີ້ບໍລິເປັນຍາບໍລິເປັນຍາສິຍະນາຍອະຈິຍະນາຍ ภาวนาภาวนาขอสวดบวชอยู่ในตรีขอสวดบวชอยู่ในตรีโพธิ์นิคาโพธิ์นิคาเบตุลาเบตุลาภาโกอเยโสดนีภาโกอเยโสดนีโพธิ์นิคาโพธิ์นิคามานัลลามานัลลาเมยาปะลินลุตรีเมยาปะลินลุตรีมานัมเมยามานัมเมยาอมยีเปญ ยาวีเปญเปญญะเบชิงยะตะนีเปญญะเบชิงยะตะนีเยวอะเลยังเยวอะเลยังโมทาวยังโมทาวยังญะปุริอายะตะรีญะปุริอายะตะรีอะเปญญะโนอะเปญญะโนตะละโตตะละโตโมพุทธะผิดตะนีโมโมพุทธะผิดตะนีลาภิกะโซลาภิกะโซเฉยอรงเวเฉยอรงเวโอเซนิงา ตะเนงาตะโดอาภิณตะโดอาภิณตะยากงสินตะยากงสินอะสงเมนโพอะสงเมนโพอะเป็นญาณโนอะเป็นญาณโนตะละโตยะละโตโหมโพธะผิดตะรีโหมโพธะผิดตะรีโตยะใหญ่โพจองนิยอเยคาโรตะโพวินิจงกาปะสุนะติสิมินิเมบารัง ပါရမေပါလေဘွေသာရှင်ရောတော်ကြီးမိတ္တနေမာနေကြီးလူနေတော်မူလျာယံသူပါပင်အမရေဟုအရှင်ဘေကြောင့်အလေးပေါကတော်တော်ဘုန်းတော်တောင်းလို့ကြော်ဒီဘောဘောလူတော်ရဲ့ဘောကဲဘာသာနာတော်မှာအလုပ်လုပ်ကြရအောင်ဆက်ပါလိမ့်ဒီနေ့ ဘယ်နေရာရောက်တာတော့အရင်ပိုင်းကဘယ်နေရာမမ်မီဘာလဲလျှောက်လို့လို့မမ်မီတော့ဆာအာရုံပြတ်ပါဝင်တော့တာဒီအာရုံမရှိရသေးတာအဲ့ဒါပြောလိုက်ဒီတော့ပဲဘယ်နေရာရောက်ထားရအောင်သူမနာမင်းထွက်ပြတော့ဒါပိုင်းမှာမချသေးပါဘူးဘယ်နေရာရောက်ထားရအောင်မမ်မီဘူးလား ชาเตวุยะกระโดดถอดไปได้บ้านยังไม่ชาอะติไม่ชาเลยหอดูเยอะรองไงรองอ่ะเสียธรรมะเปล่าล่ะจ้ากูไม่ได้มองเลยเด้มานับงาหลู่ทั่วมั้ยส่วนดีกระนี้ตาธนาด้วยอลุลุตัวอ๋อบาเปิ่ดรองเบิกออกมาคายทุบเปียบาเปิ่ดรองสรอกอารามะฤหลู่ด้านเนี่ยเนี่ยปิสิเลบ้ากูดีกระนี้ที่ต้องนี่ลูกอ่ะอารามะฤอ่ะหลู่ด้านน่ะเบ็ดด้วยแหละตาธนาด้วยอลุลุพุหลู่ด้านใส่เนี่ยไอ้เหยบ่พอพูดเลยแต่วันนี้อลุเปีย ပြောတော့ကငယ်တော့အဲ့ဒါအားကြလို့လားမသိပါဘူးငယ်တော့ကကိုယ်တန်ရိုက်တာချ
งามันนับพังงาซาบีตาหน้าเราไม่รู้แน่นอนแต่ประคับดีกว่าเราชมอะไรเปล่าเจ้าเนี่ยน่ารำมันดีมั้ยเช่นว่าไหนลานไหนเจ้าไหนสมัยนี้ลุลุผู้สิเดอะไรมาเลยวะละลุลุไหนมาลูกว่าผู้ดานาดีละอะไรมาลุไหนดาวผู้ไม่ชุดจอมเนี่ยมาเป็นลุลุได้แบบสิบีเหรอมันกันอะไรพี่อ่างจูดาเราอะไรเราลูจาระลูกก็มาเดินน่าอุปสรรคไม่ยิ่งไม่ยาวมาดีอยู่ละมาดีอะไรมาจีเลยบาลานานท่าเรื่องมั้งอะไรเจ้าหนุ่มเนี่ยนานท่าอะไรเอออะไรมาบอกเลยไอ้อายุนี่เนี่ยอะไรเดียวตัวเราพี่ก็มันจะอะไรมาดีอยู่ดีมั้งไม่มีอะไรไม่ยินนะกับลาชีเดียวกับลาวันเดียวเดินเนี่ยจะทำอะไรทำอะไรคุณผู้ชมพี่น่าจะทำไอ้เราทำอะไรสิเรื่องมั้งเราเดี๋ยวมันใช่ยาเดือดฮะเอาเดี๋ยวไอ้เนี่ยจะไปทำอะไรเราเดี๋ยวจะเราดีสิไอ้จะชอบยี่ห้อไปไปเราเตี้ยนี่เดี๋ยวสาวอะไรไม่ใช่ยาไม่รู้มั้งสิไม่สิเดี๋ยวไปด้วยช่างพอดูสิเราดูไอ้เนี่ยไม่ใช่เอาดูเดียวไอ้เนี่ยไม่ใช่ไอ้เนี่ยนี่เขาทำอะไรมันจะอะไรเนี่ยมันเอาสิจิตนายตัวอะไรเนี่ยเนี่ยดูว่าชอบดีอ่ะแล้วเดี๋ยวมันซาลงแล้วเดี๋ยวงาจ่าเลยละกันนี่เลยละกันนี่เลยเอาดีบ้างอะไรซาซ่ามาพี่เนาะซาจุบมาเลยวัวเรามาทำวัวเรามาซาจุบอยากใส่กุ้งสิมันชื่อตระหันซงซาบีเลยว่าในซงซาเราขนาดน่าตัดดังละกันเนี่ยจะรู้ด้วยมาเลยไอ้มันเยอะนะสู้ดูตัดดังละขนาดเล่นอาบีบ้างตายแล้วพอเราดับบ้านอาบูเลยต้นนั่นเจ้าหนี้ยังไม่ได้มาหนี้อาดังตัวชอลุมยาวเลยพอเราจะอาดังมามาเอาอาบะน่ารักนะก็จริงอยู่แบบเช็ดน่ารักเลยก็ในไล่ตู้ไล่เจ้ไล่จะเลยเพราะเราสาชาติลุมยาวพอเราเจ้าหน้าเจ้าทารุณน่ารักมากเลยอาดังมาด้วยนะตัวนายอาบีนานายจะได้ทีนี้นายจะโอ้ยนายเนี่ยสังหารมันเลยโอเคขับรถลาบันทึกยับลาเลยสิเทสัจจะดูขับรถลาสิเทไม่ได้ละไม่มีเส้นสายนี่เด้อเลยน้ำมันเลสังบูเรบุกุสระจีนบูเรเลสังเนี่ยบาลูยามันเลยตายามันตัวดุยเนี่ยเอาดมันไอ้ดุยเรนี่ยังไม่เลยท่าจะหูไอ้ยับด่านสารีก็ยับด่าละคุณมาดูมีอาบโยมะมีอาบโยมะดีนะครับเวลาเสร็จแล้วสองยาลาบีรอดไทม์มันเลยไม่มีอะไรไม่ได้ยาจีจะบอดาเป็นจังหวะกาจีเสร็จได้อะไรจังบอดีอาวิจารบดารีน่าทำให้อาวิจารบดารีน่าสุดเลยได้ไหมขยันเดียดังไอ้รันต้องมามาต้องลงมือมีสิ่งที่ยงจีมุ่งเลยยงจีจีนิวเล่แต่กาจีเดียวทำมันตู้เดียร์มาลูกยืนน่ะอุซาร์เรกตัวนะแต่บุษย์เดียร์ฟูดแดนเลยดูมาอุ้มไปพยายามยันนาตงมาสุดเลยยันนาตาเลยอันยาโซลตุสิเรมอุ้มไปตุไลชาร์เส้นซานเลยยันนาเรกชาวบ้านลูกยืนน่ะสุดละนั่นมีบุษย์เลยป้าวิญญาณก็อาวิญญาณก็บาลีดิบเช่นแต่สิ่งนั้นไม่ยันนะแต่สิ่งนั้นนะไม่ยันหรอบาลีนั่นไม่ยันนะนั่นมีสิ่งนั่นไม่สุดาช่วงวิจารณ์ประมีลาสุลากาสเวจูมาเยันนะเลยนั่นไม่ยันนะแต่สิ่งนั้นนะสิ่งนั้นนะมีนั้นนะได้ยันนะมียันนะลูรีย์ล็อกยันนะเรื่องมั้งอะไรมั้งมันเลยเอ็นจีเรียบเยสีกงยิงกงมาสิมาด่าเราบ้ามาเชื่อสิเนี่ยไอ้จริงก็ได้สักเอาจีท้อกันไปเลยสักลูเนี่ยแต่ไม่เยสีเนี่ยไปยาบุยฟูดันยูบุด้าไปยาฟูดันเลยฮะแต่ไม่ฟูดันไม่ตีไล่บาลามีลูสิยังกงชาลูยาเรมุลาแต่ไม่ยันนาแต่สิยันนาแต่ยูสิยังมาแต่สิยันนาละฟูดันแต่ไม่ยันนาไอ้แต่สิยันนาเยมาท้าวบ้ากาบ้าเวมุลาดังไงเรนน่าสุดราวิมโนเทียจ้องกันสุดาจ้องในการในดังไงในบาสดังไงอัฐบัน
但是有人拿别的当阿罗斯庙的没西部神打的呀，不知道，不是短路，不是快到嘛，不是到我们了。啊，但是他们那没有西的嘛，但是有人拿，但没有人拿，都是打平民的，他们就生杀你了，那生杀干啥？都是他们生杀，都没有那么。哎，那没有的嘛，但没但是的，不要阿普丹的嘞，但是个阿普丹。但是嘛嘞，那没有西的，路呢的来啥？路呢来啥？巴嘞，路也得来啥？路啊，生也人呐，面也人呐，是的么啦？阿咱哩等于老面咯，阿别咯，啥人生皮肤咯，生面条的么啦？生人哪里？过去甭管哪巴的，不过就阿里人哪里么多上了，阿咱哩等于老面嘞，啥别加不住，也无聊，晓得么啦？啥道理嘛？怕见阿咱哩等于老面咯，哪里哩？嗯，阿那生也人呐，面也人呐，阿里也人呐，也人哪在队伍可以难呢？阿那刚出来不过多少公里啦？也人哪别地啦？这修路在东三公园，这公园开眼了，皮肤中啊不开眼了，半山公园不没来开眼了，哪子？大都没的，路上压了，大爷人哪都没的，别路没压，哪子了？啊，铺没单的，大都没有压他的，啊，大爷人哪没骗了？泥巴的，过条大路呢，大都没的压他，大都没压他哪边了？好了，压公园开眼了，大都没给我压了，半山压死的，过去三楼一溜没被来点，都是没的，都是人家骗的，当家人哪边没了？阿拉，对面是亚非拉姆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 ，阿拉过年嘛，就是当阿人拿张红包，阿人拿是啦，家里头不过的，你那喜欢啷子的？阿人拿硬阿的，可是阿人拿的嘛的，我阿人嘛把的，都拿的嘛的，对个，对。我家大哥罗就是拿的，阿人拿的不带新的，留的我你那喜欢啷子的？好啦，喜欢我家的，你那喜欢哪的嘛的？阿罗个阿拉，留的我你那喜欢啷子的都讲了，阿人拿，起码阿人拿米阿的呀，但是阿人拿，但没阿人拿，但是阿人拿嘛的，得来三的。路走不着，那没有水吧？在雷山那路，路啊，在雷山我东上那了，在雷山啊路我东上那了。也是有面的面表没生呢，路啊面我死的了，面啊路死的了。路啊面我死的没了，妹妹不老的，阿叔你等着面皮皮，把身把面皮皮，路东上没没了，阿达的，我的没了。阿里家的阿里有啥的呢？不得没生，阿里路呢？在雷山生的吧？路啊不比着。灭的，不然你身上的了呢？但没得是白灭，但是也灭的。但是嘛，这里是那路白灭，路啊灭的，路人哪不灭？路人哪完了？眉毛人哪？脚尖人哪？是不着？那没有事吧的？白人哪？白人哪？眉毛人哪？脚尖人哪？啥嘛事人不用？喏，咱没有这么的人，没啥事人没来。眉毛人哪？是的，面容啊，没变好呢，都看看，不然没变好了。没没没压力，漂亮个咋？先不先也阿东上麦了，好的嘛啦，苗子苗家也阿东上麦了，大也没得，没嘛要讲，那苗子也在哪里嘛了？苗家也在哪个？你说没嘛培养都死了，死的了，是有没啦？没嘛培养起来都死了，哎啦子，啊？没嘛在苗家嘛了，培养没得了，苗家没得，啥家没生的，苗家呗喏，好的嘛啦，啥了？看人家没米无聊的，培养了天下了的。小家人那个阿面说：“哎，你小家人那嘛来呗，那没有啊？现在的生意变没嘛？那我变没嘛？我说没呀。他妈的啥变没有搞酒嘛？但是咱没白阿面，但是嘛，路那的来生白阿面，路嘛小家那没嘛白阿面，小家好比阿妈的啊，把路阿路面的啥生意比不着？小家嘛嘞，阿个的呀，哎呀，西瓜阿头都六张一张的，哪个的呀，哎呀，没汤。”你要是把我们的话，人家把我们的批评了，当阿爷的哪哪个的呀，阿个的呀，哪个的呀，那没有区别哟。小家嘛，路呢，当阿，那没有区别哟。后面的苦，他是哪来的呢？路呢，当阿碰你呀，路可绕的了，路阿碰你可绕的了。不说阿点么了？阿个的兄弟呀，我嘞，不说阿点么了，当阿是了，阿大神不是阿面了，路呢碰你不是阿面的，
ဘုန်းကြီးကမြတ်တာမဟုတ်လားရတနာ၃ပါးအဝင်ပါလို့ပြောတယ်မဟုတ်လားဘုရားရတနာတရားရတနာသံဃာရတနာသံဃာရတနာပါအဝင်ပါဦးအဲ့ဒါရတနာ၃ပါးမှာလူနဲ့ဘုန်းကြီးဆိုရင်လည်းဘုန်းကြီးကမြတ်ပြန်ရောနာဂရိယကမြတ်ပြန်အဲ့ဒါအဲ့နာဂရိယတိလတိခအတိခတိခအတိခလို့ခွဲပြန်တိခအတိခဒါလည်းမင်းတို့အစ်မြင့်သွားပြီလောက်စိဟိုးအောက်ကမင်းနားရဆိုတိခဆိုတာကရဟနာမှာဖြစ်တဲ့အောက်မှာတိခသုံးပါးကိုကျင့်ဆဲပုံကိုယ်လေးအောက်ချေဒီလုံနာတိခကမှကလျာဏပုထုဇဉ်သူတော်ကောင်းနေရတယ်စပြီဟုတ်လားတန်ခါတော်လေးဒီလုံနာတိခကမှရဟနာဆင်းတဲ့နဲ့သောတာတာအနာဂံပုံကိုယ်လေးဒါတွေကရဟနာမှာဖြစ်သေးလို့သူတို့တွေကတိခပုံကိုယ်တိခတန်ခါဆင်းတန်ခါတော်ဆင်းမြတ်တယ်ကျင့်ဆဲပဲမို့လားရဟနာမဖြစ်သေးဘူးကျင့်ဆဲတယ်ဘာဖြစ်ရဟနာဖြစ်ဖြစ်အတိခရဟနာနဲ့ရဟနာမဟုတ်သေးတဲ့အရာတန်ခါနဲ့ဘယ်ရပုံမြတ်တယ်လဲဆိုရဟနာကပို့ပြီးတော့မြတ်တယ်ဟုတ်လားအလကွဲသွားရနော်နောက်အဲယဟန္တာဖြစ်သွားတဲ့အသောကုန်ခန္ဓာပုံကိုယ်တွေကိုကြည့်မယ်ဆိုရင်အဲအတ္တကယရဏတိလေဗုဒ္ဓယရဏဖရာနဲ့တာဝကတပည့်ဆိုပြီးတော့နှစ်မျိုးရှိကြရောမြတ်စွာဘုရားဆိုတဲ့အသောကုန်ကိလေသာအကုသိုလ်မရှိတဲ့ယရဏနဲ့အတ္တကပုဂ္ဂိုလ်နော်နောက်ပြီးရတော့အသောကုန်ကိလေသာအကုသိုလ်မရှိဘဲနဲ့ဖရာရဲ့တပည့်ဖြစ်တဲ့တာဝကအရှင်သာရိပုတ္တရာရှင်မမောက္ခလာစသဖြင့်ယဟန္တာအရှင်မြတ်တွေပေါ့နော်ဒီတန်ဃာတော်တွေကဘယ်သူမှပုံမြတ်လဲဖရားကပို့ပြီးတော့မြတ်တယ်ဟုတ်လားဖရားမှလည်းနှစ်မျိုးရှိပြန်ရောပစ္စေကဗုဒ္ဓနဲ့သမ္မာသံဗုဒ္ဓဆိုပြီးနှစ်မျိုးရှိပြန်ပစ္စေကဗုဒ္ဓကတော့တော်ကြောက်ဘူးတယ်မလားတရားမဟုတ်နိုင်ဘူးလေကိုတော်တိုင်ညာကိုညာတော်နဲ့အဲတရားကိုသိမြင်တော့ဟုတ်တယ်သူများတရားမဟုတ်နိုင်တဲ့ပစ္စေကဗုဒ္ဓသမ္မာသံဗုဒ္ဓနဲ့ဘယ်ဟာအမြတ်ဆုံးလဲသမ္မာသံဗုဒ္ဓကအမြတ်ဆုံးအဲ့လောကမှာအမြတ်ဆုံးယရဏကဘာလဲသမ္မာသံဗုဒ္ဓအမြတ်ဆုံးယရဏလောကမှာအမြတ်ဆုံးယရဏသမ္မာသံဗုဒ္ဓဒါဆိုပြန်ကောက်ကြည့်လို့ရပါပြီ။သမ္မာသမ္ဗုဒ္ဓရဲ့အောက်အမြတ်ဆုံးကဗုဒ္ဓရတနာပစ္စယဗုဒ္ဓရောက်ပါလေနော်။အဲ့အမြတ်ဆုံးကဘာလဲ။ဖရာပြီးတော့ညဆိုအဲ့ဖရာအားလည်းပဲအဲ့ဒါ။တရားရတနာကိုဈာထဲမှာရှိတယ်သိလား။တရားတွေဟောတယ်။အဲ့တရားတွေနဲ့လိုက်နာကျင့်ကြံအားထုတ်တဲ့ကြောင့်မို့လို့ကျင့်ကြံအားထုတ်နေကြတယ်။တန်ဃာတော်ကျင့်ပြီးကျင့်ဆဲတန်ဃာတော်ရှင်မြတ်တွေကျင့်ပြီးရဟန္တာပုဂ္ဂိုလ်ကနော်။ကျင့်ဆဲတိခါပုဂ္ဂိုလ်ဖြစ်ကြတဲ့တန်ဃာတော်ရှင်မြတ်တွေအဲ့ဒါဖရာရဲ့တရားရဲ့တန်ဃာရဲ့အမြတ်ဆုံးလောကမှာရတနာ။အောက်ကအိနေသူယောက်ျားအမျိုးသားလူနာဂရီယအဂရီယပုဂ္ဂိုလ်အရာဒီထောင်တဲ့ပုဂ္ဂိုလ်တွေနဲ့အောက်အောက်ယရဏတွေဟာအညံ့သားယရဏတွေဖြစ်သွားတာဒါဘယ်သူတွေးတာလဲဘယ်သူတွေးရတော့ဟာဘယ်သူတွေးလို့တွေးမှမသိဘူးတွေးတဲ့လူကပျောက်နေမှတွေးရဗမင်းသားတိုင်းမင်းကြီးတွေးနေတာဟုတ်လားသူလက်ဆောင်ပေးဖို့ရလက်ဆောင်ပေးဖို့ရတွေးနေဒါဆိုလို့ရှိရင်တက္ကသိုလ်ပြည်ကပကုသတို့မင်းတရားပို့လိုက်တဲ့ကဗလာစစ်ထဲတဲ့တာလုံးနဲ့လက်ဆောင်နဲ့သူတွေးမိမှာပေါ့လေဟဲ့တွေးမိဘူးလားပြင်းမိသွားပြီ။လောကအမျက်ဆုံးရတနာဘာရတနာလဲ။ဖယားဖယားလက်ဆောင်ပေးလို့ရမလား။ဖယားရမတော့နော်။ဖယားသူကြောင့်ဒီမှာကြွမှာဟုတ်သား။ဖယားပေးလို့ရ။ဖယားလည်းကိုပိုင်တော်မလား။တတရာလောကကြီးတခုအကျိုးများတဲ့နေရာမှာဖယားကြီး။အဲ့ရနာသုံးပါးကိုအတုမရှိတော့ရတနာပုဂ္ဂိုလ်သားတွေမင်းနဲ့ပို့ပေးအံတွေးပြီးတော့အဲ့ဒါ။တက္ကပိသာအမတ်တွေကိုစကားပြောတယ်တွေးပြီးတော့။အမအမတက္ကသိုလ်ပြည်ရဖယားတရားတန်ရနာသုံးပါးကိုဖူးတွေးကြသလား။တွေးဘူးသလား။သိဘူးသလားဖရားကိုမင်းတို့မြင်ဘူးသလားတရားတော်ကိုလည်းနားဘူးသလားတန်ဃာတော်ကိုလည်းဖုတ်တွေ့ရသလားညာသားမကျွန်တော်တို့တက္ကသိုလ်များဖရားတရားတန်ဃာကိုအမှန်တောင်မှမကြဘူးပါဘူးဘယ်လိုဟာပြောတာလဲဘယ်လိုဟာပြောတာလဲအမလီပြောရနာကိုရောကနားမလဲမလို့ကြားဘူးနားဝါရှိနေသေးတယ်ခုမှဘာဖြစ်တာလဲဘာဖြစ်တယ်လဲကြားကိုမကြဘူးအပြီးရောလို့တာဘယ်လိုလုပ်မလဲအဲ့လိုနေရာလူသွားဖြစ်နေတော့မလွယ်ဘူးရနာသုံးပါးတရာကြားတာမကြဘူးဘယ်အခုဝင်ရကောင်းမြေအမောင်တို့ထိုးကြမှာမရှိတော့လက်ဆောင်ငါပေးမယ်ဆိုပြီးတော့လူပေါင်းအချင်းများငါတန်ခါချင်းပုဂ္ဂိုလ်သားတွေမင်းနေရတက်ကတူပြည့်ရတဲ့မြတ်စွာဘုရားရှင်ကိုငါတောင်းပန်လျှောက်တာရပို့တာရစွမ်းနိုင်စေကားမူအဲ့ဒါဘုရားကိုအဲ့ဒါသူ့စီရောက်အောင်ပို့လို့ရပြီမယ်လို့မြတ်စွာဘုရားရှင်ကပစ္စံနဲ့အရင်မှအာယုန်တက်ရုံထုံးစံမရှိဘုရားသတ္တသာသနာတော်အနဲ့အလန့်ဝေးတဲ့အလုံးမရဝေးခေါင်တဲ့အရက်တွေမှာသွားပြီနေရုံထုံးစံမရှိဘူးဖခင်ဘာဖြစ်လို့မကြွတာလဲကိုရောမမေ့ချင်ဘူးမေ့ရင်ကိုရောတို့စီပြရအောင်ဘာဖြစ်လို့တော့မသိလားညဇောဖခင်ဘာလို့မကြွတာဆိုအဲ့ဒီနေရာမှာတရားဟောစရာလူရားများမရှိဘူးတရားကိုနားလည်နိုင်စွမ်းရှိတဲ့ပုံကိုယ်လေးမရှိဘူးဝိလိယံပြီးခေါင်းတဲ့အတွက်ကြောင့်မလို့ဉာဏ်ပညာနေပါဆင်ញံတုံးတရားနေပါကြကိုရောတို့ဘယ်လိုဖြစ်တာကိုရောကိုရောရွာလည်းလောလောလို့မရဘူးသိလားအဲ့လာဘူးမသိဘူးလို့ထင်တယ်
ဟိုမှာဖရဲမကြွားဘူးသိလားအာယုံတအောင်မလို့ဖရဲယာကြီးခီးယာကြီးခဏလေးကြွားတာကြွားတယ်သစ္စာနဲ့အဲ့ရတယ်ဘာဖြစ်လို့လဲဆိုတော့အကျိုးမများဘူးဖရဲကြွားသွားတယ်တရားတော်နားလည်နိုင်စရာပုဂ္ဂိုလ်တွေလက်ခံနိုင်စရာပုဂ္ဂိုလ်တွေအနှဲငယ်များပဲရှိမရှိတဲ့လောက်ကိုရှားတယ်ဟုတ်လားပုဂ္ဂိုလ်သားတွေမင်းတရားတို့လိုမျိုးမြတ်စွာဘုရားသာသနာအတွက်ခုလိုတပြည့်ပြောတဲ့စကားမျိုးသာသနာတက်အလုပ်လုပ်လို့မရဘူးညာရှိတဲ့ပုဂ္ဂိုလ်တွေနဲတယ်အတွင်မြင်တော့ပဲသူတို့ကြီးညိုခွင့်ရမှာရတယ်ဟုတ်လားတရားနဲ့တဲ့ပုဂ္ဂိုလ်မရှိဘူးမညာဖွင့်ကြတဲ့နဲ့ပုဂ္ဂိုလ်မရှိတာအမှန်တည်းပါဘုရားမကြောက်အာယုံတုံးထုံးတယ်မရှိဘူးတဲ့ခကြီးယာကြီးခဏတော့အကျိုးရှင်ကြောက်အမှန်တည်းဘာပြောရှင်သဲဗလာရှင်မောင်မောင်လာတဲ့တာဝကရမ်းနိုင်မှာငါတောင်းမှရှောက်တယ်ပို့သားရင်စွမ်းနိုင်တယ်ပင်ဖြစ်စေတော့အဲ့ဒါပို့လို့ရတယ်ပဲထားလိုက်စင်စစ်တော်မူကငါတင်မထင်ရကြီးများပစ္စံလည်းကျန်တယ်နေတော်မူသည်ကြားလည်ရင်မင်းစင်းများကိုဆေးလို့ထုံမထဲကြီးများကိုမိမိအနည်းကိုမရောက်ရောက်ပင်ပြတာပစ္စည်းလေးပါစောင့်ရှောက်ရတင့်တော်တယ်မထေကြီးများကြွားသားတာမူရမဖြစ်နိုင်ဘူးပစ္စံတွေရောဆိုတာအမြတ်ဝိလျံခေါင်ပါတယ်မလားသာသနာပြတဲ့သာသနာရေးလုပ်ငန်းတွေတခါတည်းအဲ့ဒါစောင့်စားတယ်မှထုံးကောင်းလို့ပို့ဆိုတာမလွယ်ကူဘူးလူတွေအတိညာခေါင်ပါဝိလျံလုံးတဲ့အတွက်အတိညာတိန်တဲ့အတွက်ကြောင့်မလို့မဖြစ်နိုင်ဘူးဖြစ်နိုင်တဲ့အတွက်အဲ့နေရာမှာမထေကြီးတွေရောက်နေတယ်ဆိုရင်တောင်းပါပဲဗမိသားရာမင်းကြီးလူမျိုးဉာဏ်ပညာကြီးကျယ်ပြီးတော့သာနာ့ဝအချင်းမဲ့ကြီးညိုတဲ့သောတာပန်တခါကြီးတွေအနေနဲ့မလုပ်တင်ဘူးလှမ်းပြီးတော့ပြင့်တင်တယ်လှမ်းပြီးတော့ပြင့်တင်တယ်တဲ့အဲ့ဒါမင်းကြီးတွေဆွလုပ်ပြီးတော့မလုပ်ရမှာသွားပြင့်ရမယ်ဟုတ်လားဘာလို့အကျိုးမများလို့သိလားဖောက်ပတ်နိုင်စွမ်းလဲအားနေစားနားလည်နိုင်စွမ်းလဲအားနေစားဒါတော့ရှင်များတွေကြွားသွားပြီမလို့အဲ့ဒါစီမံထောက်ပံ့ရတယ်စောင့်ရှောက်ရတယ်မြန်စောင့်ရှောက်ရမယ်လို့သူတို့မသိဘူးနောက်တစ်နေ့အဖြစ်ဒီတရားတွေကိုလက်ခံကျင့်သုံးရတယ်လို့သူတို့နားမလည်သူတို့ရဲ့နေ့စလုံးကစားရည်တောက်ရည်နေထိုင်ရည်ပဲသူတို့ကအာယုံဆိုင်တယ်ဘလို့ရှာစားမလဲဘလို့နေထိုင်ပျော်ပါမလဲဘလို့နေရင်ပျော်မလဲဆိုတာသူတို့တွေးနေတယ်လောက်ရည်ပျော်ပါအောင်မလိုက်အယုံစားယုံပျော်ပါယုံအဲ့နိုင်စားနိုင်ပျော်ပါနိုင်အောင်လို့ရှာတဲ့ဝမ်းရည်တွေရှာဖွေခြင်းကိစ္စတွေဒါတွေနဲ့ပဲသူတို့လုံမှန်းပြီးတော့နေတာအတိညာတိန်ညတယ်မလဲဆရာတော်ကအိစားကမှအီသုံးကပါတယ်မလဲဆရာတော်ကတော့ကျွန်တော်ပြောဦးပါမေရုံမီအိစားယောက်ျားတဲ့နွားမအသိပညာထိုးတော့ဘာနွားနဲ့မချာဘူးဆရာတော်ကြီးအဲ့လိုပြောတာဆရာတော်ကအဲ့လိုဆောရလိုက်တာအိမ်မဲစားမယ်ပြောမယ်ပါမယ်လို့ပဲသိတယ်ဒီလောက်ပဲစားတယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေကတိရိစ္ဆာန်နဲ့ဘာမှမထူးဘူးလူတိရိစ္ဆာန်လူလေးမျိုးတော့ဟိုတော့လည်းပြောဘူးလားရှိတယ်နော်ဟုတ်တယ်မလားလူပရပတ်ထားလူပိတ်တာလူငရဲလူတိရိစ္ဆာန်မပြောဘူးအဲ့လိုပဲသိခဲ့မယ်အဲ့လိုပါတိရိစ္ဆာန်နဲ့တူသွားပြီတဲ့အဲ့ဒါပစ္စန္ဒေရရတာအဲ့ဒါမျိုးပဲသိတာများတာဝိုင်းရဲ့အတွက်စာဘူးနဲ့ဘလို့ပြောပြောနေမလဲဒါပဲသူတို့သိတရားတွေပဲသွားဟောင်းလို့မရအောင်တရားတဲ့ခါကျတော့အကျုံမမြအောင်အကျုံမမြတော့လှမ်းပြီးတော့ပင့်ရမယ်နာပင့်ခေါ်ဒီပြောတော့မန္တလေးမြို့တော်ကြီးစစ်တွေပါတွေဖြစ်အင်္ဂလိပ်ဆိုရလက်ထက်ရောက်တော့အဲ့ဒါတန်ဃာတော်ရှင်မြတ်တွေအတီးတီနေတဲ့ဆင်းပြီးကြွားအောင်ညာမန္တလေးမြို့ပါတန်ဃာတွေနေသွားဒါနဲ့မန္တလေးမြို့ချမ်းသာတဲ့တခါကြီးတက်နေတဲ့တခါကြီးကဆုံးနေစံတွေပါလှူပြီးတော့ရှင်မြတ်တို့မကြွားကြပါနဲ့ဒီပြောတော့ကဆောင်းလျှောက်ပါမယ်ဆိုတာကြရည်တို့ရှောက်ပြီးမန္တလေးမြို့နဲ့မကြွားဘူးအမျော်မြင်ကြီးရသည်လားအဲ့ဒါညောင်ကြီးတဲ့ကကြီးတွေကမန္တလေးမြို့မှာသာသနာတော်အရှင်တွေအရှင်တော်ကဓမ္မဘရင်များလက်ထက်ကသာသနာတော်ရဲ့မိစုတစောင်းလို့ဖြစ်ပြီးတာအဲ့ဒါပရိယတ်တိစာပေအရာရောအကျင့်သီလသိက္ခာအရာရောလျှံလျံတော့ကြော်ကြားရတဲ့မန္တလေးမြို့ကြီးရဲ့အရှင်ဝါတွေကြာဆင်းပျက်စီးသွားမှာဆိုလို့ထိမ့်သိနေနေအဲ့ဒါစွမ်းနေတဲ့တကကြီးတွေဘောရဘာသာတကကြီးတွေတထေးတွေပါတယ်ပေါ်လေးစမ်းနေတဲ့ပေါ်အပင်းအဖွဲကြီးတီချောင်းပြီးတာအဲ့ဒါတန်ဃာတော်တွေကိုလိုက်ပြီးတော့ဆွန့်လူတာတော်တော့တကြပြရဆန်လူအသိကြီးအိမ်မှာတကြပြရတော့မလွန်တော့ငါတို့ဆန်လူတာလက်လာပါထောက်ပန်းကြနေကြပါဒီလိုစောင့်ရှောက်ပါမယ်ဆိုအဲ့ဒါမျိုးပဲဒါခုခေတ်လောက်တာနိုင်ရှင်ကြည့်ရပါဘောလေအဲ့ဒါမျိုးပဲဗမေသာရမင်းကြီးလည်းပစ္စံတည်းဝိလျံတိဟောင်းတဲ့ရက်တွေမြတ်တန်ဃာတွေဆင်းသွားပြီဆိုတော့ရှင်လိုက်ပြီးတော့တော့ပြင့်တဲ့နေတဲ့သူ့အနေနဲ့ဒါမှမဟုတ်လွတ်ဖို့ရမသိတော့ဘူးဆင်းသွားမြတ်စွာဘုရားနဲ့တော့မထင်မြတ်တော့ကိုရိုနာကြွားသားတာမူကြတဲ့သုံးဟောင်းလာပို့မယ်မကြွတော့လေကိုရိုနာကြွတယ်သတင်းစကားရောက်တယ်ဘာလို့မလဲသတင်းပို့မယ်ဟုတ်လားခုခေတ်ဆိုင်ရင်ဒါတန်ခါးတွေမရောက်ဘူးဖျားလည်းမရှိဘူးဆိုဘာလို့ပါလဲစာအုပ်တွေတရားစာအုပ်တွေလှမ်းပြီးပို့လိုက်တယ်လို့ပဲပြောရလဲမလားတရားစာအုပ်တွေဈေးပြီးတော့ပို့လိုက်မယ်ဆိုရင်တရားအကြောင်းဖျားအကြောင်းတန်ခါးအကြောင်းမသိရဘူးလားသိရတယ်မလားမမြင်ရပြီမလို့သိရတယ်နော်သိခွင့်တော့ရတယ်ငါအဲ့လိုလုပ်မယ်တဲ့မြတ်စွာဘုရားသူကိုယ်တိုင်ဈေးအဲ့လိုအလျားလေးတော့အနန္တရာကြီးမပါလုံးမထူလုံးတော့ရွှေပြားတွေကိုတခါတည်းခတ်ရွှေပြေးလွှာတယ်ဖြစ်အောင်ခတ်ရွှေပြားဝယ်အခါရကိုရောလို့ရွှေပြားမြင်မှုတလားမာမြတ်မှုတွေဖျားရမှာပြရမှာရှိတယ်နော်
ชิบิลวาชิบิยาคะไปสาจิถ่าละเห็นมั้ยล่ะชิบิยาดิมันจี้รอยจี้ยามละชิบิบาสมาไปยั่วมีมุล่ะมั้ยล่ะไปลวาเลยไปยั่วไปสาจิถ่ามีมุล่ะหาดิโอ้ครับโอ้นี่นี่บ่วยยังมาบะกานตรงอ่ะพยาครูตรงอ่ะปုံมาสิได้ปะไล่ได้มาชิบิล่ะน่ะปะครูบาเลยน่ะเราไม่ติดหรอกว่ะน่ะมาทาเลยชิบิลวาปะไล่ได้มาแท้ล่ะละไอ้ยะได้ใส่มาบรุ่ยอ่าดิไดยะละบรุ่ยมาเนาะอะนะอฉုံลัวอฉုံเนี่ยยะเรายาเทนเอาบ่เยอูละเออไปเยมาเนาะทุเรยีขันเอาเนาะสักกูลัวยะมาอฉုံเนี่ยยีเนี่ยไม่เยอูดิเยอูอ่าชวยไปลัวมาชวยไปลาพี่อ๋อเลาะเลาะบ่ได้ยีดาระเมนันๆซ้อๆข้องกูซี้ซอยีชูအထင်ကဥပ္ပစစ်ပါးဒီလဥပ္ပစောက်တည်နန္ဒစောစာစာစားပြီးတဲ့အခါထိုနေ့ဘုရားနန္ဒာဘံမှာအစင်တန်းစာဝတ်စာပန်းစင်လိမ့်ချမှုလုံးဝမပြုတ်ဘူးတဲ့ဘိမိတရာမင်းကြီးဒီလစင်ကြောင့်စစ်ပါးဒီလစောက်တရားတော်နဲ့ပတ်သက်တဲ့လှုပ်တွေလှုပ်တယ်သူတော်ကောင်းနေတာနေတယ်ဆိုတာစစ်ပါးဒီလစောက်မှာဘိုးကောင်းတာလူအတန့်လူရောဆေရောတန့်လမ်းကြောင်ပြီးတော့ရှင်သာတရားမှာအရာရွှေကွက်ပြင်ရွှင်းသာတရားကိုထည့်ပြီးတော့ယူပြီးတော့အောက်ထပ်မှာစရည်တကားမြောက်ကိုပိတ်နားတော်ဆန္ဒသာမစွန်တော့ပဲနဲ့တဲ့ရွှေကွက်ပြင်ရွှင်းသာတရားကိုထည့်ယူရွှင်းသာပြတာဟင်းသာပြတာဆိုအနည်းအောင်နော်မြင်မူလားနားတော်တွေကလည်းမတုတ်တဲ့ဥစ္စာနဲ့ခုတော့တင်းမောစီတော့ကြလာမယ်တိုင်းအာရွှေကွက်နဲ့ထည့်ယူယူပြီးတော့တကားတွေကိုအာအောက်ထပ်ကစဝင်သွားတယ်ဝင်ပြီးတော့တကားတွေပိတ်ပိတ်ပေါ်တစ်ခုတက်တကားတွေပိတ်ဘာဖြစ်လို့ဆိုတော့စိတ်ညင်အောင်လွေမလောင်အမှန်တည်းလင်းတဲ့အလုပ်ကိုလုပ်တော့မယ်။နန်းပြတဲ့အထက်ဆုံးကိုရောက်တဲ့အခါအလင်းရောင်ပူရစေအစစ်မျက်နှာအပေါ်ဆုံးထက်တဲ့တကားဖွင့်။အစစ်ရမျက်နှာချင်းသိခံတဲ့လေသာပြတင်းကိုဖွင့်ပြီးတော့လေသာအဆောင်တော်မှာထိုင်နေလျက်ရွှေပြားနဲ့အခရာများရေးသားရကအဲ့ဒါရေးတယ်ရွှေပြားပေါ်မှာဆင်းတာကြတာနဲ့ရွှေပြားမှာစာရေးတာဘယ်သူရေးရလဲ။မင်းသားလားမင်းရေးတာမလား။လောကမှာအရဟံကုန်ရှင်တမသာမုဒ္ဒကုန်ရှင်ဝိသဒနာတမနာကုန်ရှင်ဒုက္ခရကုန်ရှင်လောဝုဒုကုန်ရှင်ဘုရားတိပိဒါနရတော်ဘုရားဓမ္မတရားတွေကိုရှင်တရားတွေပါမနုဿာဏံကိုရှင်ဗုဒ္ဓကိုရှင်ဘဂဝါကိုရှင်ဖြစ်တော်မူသောမြတ်စွာဘုရားပွင့်ထွန်းတော်မူလာပြီးစရှိတော်အားဖြင့်အာရာမြတ်စွာဘုရားပွင့်လာကြောင်းပါရမီ၁၀ပါးကျင့်တော်မူကြောင်းနတ်ပြည်မှာဆုတည်ကြကြောင်းဘောရဝင်ကိုသူရေးရဘုရားဖြစ်တော်စဉ်ကိုအဲ့ဒီမှာရေးရဘောရဝင်ကျမ်းစာရေးတာအဲ့ဒီကစတာနဲ့တူတယ်နော်ဒီဗုဒ္ဓဟုတ်လားအားတွေကနုနုတာစာနဲ့ရေးတာဗိမိတရာမင်းကြီးကစတာလားမသိဘူးနော်ဒီမှာဆွေရောက်မှာရေးတယ်ပါရမီ၁၀ပါးဖြစ်ကျင့်တော်မူရဲ့တူတူရနတ်ပြည်မှာစုတည်ခဲ့၍ဒီလိုဒီဘုံမေတော်ဘာနဲ့မှပြစ်ဒဏ်နေယူချာနမကြီး32ပါးထင်ရှားဖြစ်ပေါ်ချာလောကကြီးတကလုံးဟင်းလင်းပွင့်တဲ့ပြစ်ဒဏ်နေတည်နေမှာမူပြီးတော့အာအံပွဲတဲ့ထုခဲ့ခြင်းများဖြစ်ကြောင်းအရာတွေလှုပ်ဝါးနိုင်နေပြီးအံပွဲတဲ့ထုခဲ့ခြင်းများဖြစ်ကြောင်းဗာရဏလောဒေါကရသရိယ6နှစ်ကြာမှာဘဝရိမန်နိုင်မှာဖရာဖြစ်ရောက်ကြောင်းတပ်ပင်ညူတာရှင်ညာတော်ကိုရကြောင်းအစိုက်နဲ့ဖရာကုံတော်တွေကိုရေးဖရာကြောင်းနဲ့အကုန်ကြီးမြတ်စွာဘုရားတော်နဲ့ဖရာနာပတ်တဲ့ဒီမှာဂါထာတွေပါလေအားရေးထည့်အကုန်ရံကစီဝိတ္တံဂါထာရံဘုရားတော်ပြေဝင်နေသူစင်ဂါထာရေးအဲ့ဒါတွေရေးပြီးတော့တရားတွေပါလေအကြောင်းရေးတရားတော်တွေအကြောင်းနဲ့ရေးတယ်နော်ဓမ္မပဒံလေးပါတတိပဒံလေးပါအဋ္ဌိပဒလေးပါဘုံ၅ပါးဘောဇံကမဂ္ဂင်၈ပါးတရားတော်အကြောင်းကိုရေးပြီးတော့တန်ဃာတော်အကြောင်းနဲ့ရေးလို့တဲ့အတွက်ကြောင့်မို့နောက်မှတန်ဃာတော်ကိုရှင်းမလို့ပြမြတ်စွာဘုရားတပည့်တန်ဃာတော်တွေဟာသောပတိပန္နတာဂုံကျေးစုဥသောပတိပန္နတာဂုံကျေးစုဓာယပတိပန္နတာဂုံတာမတိပတိပန္နတာဂုံကျေးစုအစိုက်တော်ကရောတို့တည်ပြီးသားပါဥပ္ပရိပန္နာဘာဖြစ်လဲဖြောင်းဖြောင်းကျင့်တော်မူကြတယ်ဥပ္ပရိပန္နာတိခါသုံးရအချင်းမြတ်ကိုကောင်းကောင်းကျင့်တော်မူကြတယ်တရားကနာကိုတော်ကွင်တော့ကောင်းကောင်းမကျင့်တော့ခန္ဓာဌာန်ရတာသိလားကောင်းကောင်းကျင့်ဌာန်ရတာအကြောင်းမရှိဘူးအဲ့ဒါကောင်းကောင်းမကျင့်တန်ခါစရာဘာကုံရှိရတာလဲဒီဘုရားကောင်းကောင်းကျင့်ရတာဥပ္ပရိပန္နာကုံရှိရတယ်မို့လားအဲ့တော့ဖြောင်းဖြောင်းကျင့်တော်မူရတယ်လူတွေကိုမလိန်ရဘူးဟုတ်လားနော်လိန်မစားရဘူးမရှိဘဲနဲ့ရှိတယ်လို့မပြောရဘူးဟုတ်လားမလို့တင်တာတွေမလို့ရအောင်မလို့တင်တာတွေရှောက်လို့ပြဒါတွေကိုကိုလို့တာတရားကြသလိုလို့မှန်သလိုလို့ရှောက်ပြီးတော့မပြောနဲ့ဘုရားမမှန်ဘူးရရင်မမှန်ဘူးပဲပြောဟုတ်လားအရှိကိုရှိတိုင်းပြောဥဇောပရိပန္နာညာယပရိပန္နာကုံနိဗ္ဗာန်ကိုရွှေထားပြီးတော့ကျင့်တယ်တာမစီပရိပန္နာဘာကုသိုလ်ပဲလို့လို့ဘလို့အကျင့်ပဲအကျင့်ချင်းရွှေတက်ကပဲဟုတ်လဲနိဗ္ဗာန်ရဲ့အကြောင်းအထောက်ပံ့ဖြစ်ပါစေပဲဟုတ်လားဒါပြတာမစီပရိပန္နာကုံအယုဒေခံထအောင်ဘုံရှိတယ်အာဟုနေရအဝေးကြီးကပင်ပင်ပန်းပန်းတက်လာတဲ့ပြည်စုလာလှုပ်ခနိုင်နေပါဟုနေဧတတထုစီမထားရတယ်အဲ့မှာထုတဲ့စီမံအတော့လှုပ်ပဝုဒ္ဓကလာလှုပ်ခနိုင်နေဓာခိနေရဘာဖြစ်လိုက်လဲဓာခိနေရဘာတော့ဟာ
干那干就没家了，我俩不也是过好偏那啊？你讲的呀，关关键他那个爸没家都，我讲的三妹了，那么皮，啥的了没给我们听嘛的关？但是你呀，空是那个，干那干就你都老远，你都就刚就抢到看啥的了，用几条不过的，俺都来，看有哪呢？对家把刚就抢到看啥呀？现在你个人你呀，讲旅游那要别嘛，老外在那老外的窟窿啊，老有事情哦，看有哪呢？那都咱不讲个咱老个咋空？不都没有在塞酒菜来呀米缸的了丢的是等下空到这个这边的布的而且就不买的呀爱的路没有这的这边的喏那他们也空间多些这边的那么包括他的没的呀那些的包括他的没给算了嘛你到他也还不是人嘛的也还不是人嘛在这种时老人家就在打他妈的呀！身边人没有长大的呀，他们身边人没有叫他玩大家，而路上的路边玩就在阿拉家屋，不叫了，你家住的漂亮不啦？那个把路出大家阿东西，这个当然了，金牛了，是不？身边人变成的玩大了不？出来了白子活家吧？啊，关于路边变的嘛，他们哪个玩就给他看看了？哈哈，他真够牛了哦！俺们那边都不要看嘛，这个啊对。阿姐那个女的，那个女的说的，现在别人那个那个表看了没有？好呢，别人呢？嗯，人家都在厂子打工，那不是玩表看吗？厂子的玩都表看。拿来孤独家哟，那都在厂子打吧，人家表说，知道不？这边里头的阿友来了，嗯，阿玲有孤独家来了，老弄的。他们过了。哎呀，啥的，公路这边的，包括咱的门的呀，六块钱事情嘛的，六块钱咱个拿送去。这边的水表嘛累，水表累，不累了，水表我那那点，六年多搞不拉，现在一百，搞不拉那我那，一百，我那百多了，水表六百，代表着南大模样了，三那个南大就是嘛太。开别的那嘛，就上那那叫那嘛，水饺、水饺他嘛，我也叫，生生出来了。他说哪来了？我说不太好说。水饺，卡布拉那白白饼，上那我那大叫了嘛吃。好了，还有一条鸡的，水饺了，水饺了，哎，上那我那大叫吃。好了，哎，水饺条鸡的的哈，好了嘛了。我也叫条的哈，哎，那水饺我吃。哎，水饺我叫的呢，不然米椒了，单了不然米椒比较麻大个的。你妈哎妈，现在那都妈讲，其他的白沙水被拉的太的，一丝的话断不啊，难不了。我们包括咱的明年老爷都上不了地了，没咱的明年老哥的啦，都上的人那都妈都不了。哎，现在那没人哪里把他的白沙听不到，听到了没了？比如前年水饺我就不然家就是哪里老爷在哪里不地了，哎，老哥的啦，现在哪里阿不做一丝的那他的，太白了一点对吧？好了，人家弄弄不做了你呢？水饺、馄饨、南大饺、南大饺还行啦，喏，南大饺比较嘛，水我也不拉面。马大个的，那什么潘潘他妈孙子喂，孙子叫我叫人拿十八四切，我就叫人拿八十八，叫人拿十八四切是阿爸去了的喏，阿爸嘛叫人拿十八了，四切比较差了，搬开的把的跟路搬的都不用喏，水的把的擦，水不用擦。哎，人拿十八四切到就你就那特别的多，你就嘛南大的得大得大的哈。难打，你打的有啥？把那打家的都不着，啊，打的打我呢？明不啦？把的打明不啦？可能老哎妈，现在打就那么好不？啊，现在朋友老来家人那的哈，半个钟里吧，家人来弄嘛。啊，打的打的打，那时候老难打的打，啊，的打我了吧？现在那个学的打，我的打不然伢的打，那的打不然伢你马大个来判，甚至也人拿是吧？要的，那时候你的打，甚至才，啊，你的打，的打我了的哈。难道不巧，不巧是啦，搿种爬上路还没得啦，再到那边都不行，我觉得。啊，生生，人家叫过人啦，叫不着嘛的哈，滴答滴答比着，不巧个啦，生难都听。那从用不巧的，真是太，别个那个不啦，我那日本没得这一家比着嘛他嘞，不啦。没得那个老在这里。我都不明白。然后在这啦，西边嘞，棉花那个在，比方说那棉花那个老是在，搁着空着在搞呢，棉布啦，啥叫啥来呢嘛？哎呀，我都不明白。哎，别蹦吧嘛，都蹦吧，我直接扔嘞。后面我直接杀鸡来杀我的，把这家来就把这扔下来了。
ဟာဒီနိုင်ငံကပို့လိုက်တဲ့ပစ္စည်းတွေဒီနိုင်ငံမှာပစ္စည်းတွေတော့ပြတယ်။ဒီမှာစာကြည့်တဲ့တဲ့တော့မလာတော့မလား။စာကြည့်လိုက်စာအုပ်ဆိုတော့ပြအောင်လုပ်ရတာ။ဟိုလိုဝေးတော့ပေါ့လေ။အင်း။မင်းတို့ဆိုရတယ်။မင်းတို့ကအဲ့ဒါပဲ။နိုင်ငံတော်ဆိုရိုက်တာပေါ့။တစင်းရိုက်ပြီးငါ့ရဲ့အာဏာတော်ပြတ်နေရအရလမ်းကိုတန်းစာဆင်းယရနာ၃ပါးကိုပို့တာဆိုတော့ဟုတ်လား။လမ်းကြီးတစ်ခုလုံးမလုပ်လဲ။တန်းစာဆင်းလိုက်ရအကျေပြန်အပြင်ရှုပ်သူဘာအကျေပြန်စေရမယ်ရှုပ်သူဘာနဲ့လက်ဝက်လက်ရနှုတ်သူဘာစီလေဥသူဘာတည်ချက်မှာဟာသုံးသင်္ကာများဖြစ်စေရမယ်ဆိုလိုက်ရအကျေရှုပ်သူဘာဟိုကဒီပြလက်ဝက်လက်ရလဲလေဥသူဘာစီဒါဘာလို့ထားရမလဲအမိုက်တွေဘာတွေမရှိအောင်မျက်တွေဘာတွေမရှိအောင်ဆင်းထားရအောင်ဟာပြအလဲလေဥသူဘာမင်းသုံးဆောင်မင်းသုံးဆောင်အဲ့ဒါမင်းအခမ်းအနားအသုံးဆောင်တွေနဲ့စီမံပြီးတော့အမိန့်ဆောင်ပြန်မှတ်တယ်ထို့နောက်မင်္ဂလာဆင်တော်ဟိုတန်းစာပြည့်စုံဆင်မင်္ဂလာဆင်တော်ထက်မှာပလင်တော်ခင်းအဲ့ဘယ်နဲ့မှခီးပြတော်ဆိုင်အဲ့ဒါမြို့တော်ရဲ့လမ်းများကိုရေဖြန့်တပြည့်စည်လက်ညင်းညာညာလက်ချင်းတွေကုန်းကုန်းကမူလေးပါလေအစီအစိုက်ဆိုပြီးတော့ဝဲရအဖက်တကြငါပြောပြများရေပြိုးများလမ်းတကြောင်ဆိုင်တိုင်းကျမြို့သားမင်းမြောက်လေအပြည့်ပြည့်မင်းတို့ရဲ့ဆိုင်ရဆိုင်ရမြို့နယ်တွေဇွာတွေကိုငါရဲ့လက်ဆောင်တော်ရောက်လာခဲ့မယ်ဆိုအပြည့်ပြည့်ဆင့်ကြိုးပြီးတော့အဆင့်ဆင့်တဆင့်ပြီးတဆင့်ပို့ရဟုတ်လားအမေရနာထုတ်ဆင့်ပြီးတော့ထားလိုက်မိမိရဲ့ပန်းစရာနိုင်ငံတော်နယ်စပ်တိုင်းအောင်အခမ်းအနားပြသွားရပို့ဆောင်ပြီးတမန်တော်အမတ်များအမောင်းတို့ငါတငယ်ချင်းအစိုးရပက္ကုတာတွေမင်းတို့အိလက်ဆောင်တော်ကိုလက်ခံတော့အခါမောင်းမမိတ်တန်တွေအလယ်၌လက်မခံပြတတ်တဲ့တရားရဲ့လက်ခံဈေးချင်းပါသည်ဟုနှုတ်စကားမှားကြပေးရလိုက်ပါတယ်တခန်းတနာကိုပို့လိုက်တာရဏသုံးပါးလက်ဆောင်ပို့လိုက်ကျန်တဲ့လောကီရဏတွေလည်းပါသွားတယ်လေဟုတ်တယ်မလားဘိမ္မာရာမင်းရဲ့ဉာဏ်ပိုင်နေမှာလောကီရဏကိုပို့ရှင်တယ်ဒါမှမဟုတ်အဲလောကီရဏကလောကီရဏရဲ့အချမ်းရသုံးဆောင်ပူဇော်ပွဲအနေနဲ့ပဲဖြစ်ရမယ်ဆိုပြီးပို့လိုက်တယ်တို့လားရဏသုံးပါးနဲ့ပတ်သက်တဲ့တရားစာအုပ်တွေခုခေတ်တရားစာအုပ်ပေါ့နော်တရားစာတွေကိုရေးပြီးတော့အဲ့ဒါအဆင့်အဆင့်ရဏနာနဲ့စုစုပြီးတော့ထည့်ပြီးတော့ပို့လိုက်တာအကုန်လုံးပို့ပြီးတော့ဖြစ်တယ်အဲ့ဒါမြတ်စွာဘုရားရှင်ပစ္စန္ဒတရားရဲ့ကြွားသားတော်မူပေဤဟူအောင်မေကတခြင်းကားဖြင့်ရှေ့ခိုးပြန်နိုင်ငံတော်ကိုပြန်လည်ခဲ့တယ်ခဏထွက်သွားတဲ့လက်ဆောင်တော်ကိုဖျားကြွသွားတယ်စစ်တမအောင်မေကဘာလုပ်လိုက်တာလဲရှေ့ခိုးပြီးတော့အဲ့တရားစာတွေလည်းယူသေးရတယ်ပြီလားတရားစာအုပ်ကိုရှေ့ခိုးတာဘယ်သူကစတာဘောဓဘန်တကကြီးဖြစ်တဲ့အဲ့ဒါဗိမိတာရာကစတာကိုတို့တရားစာတွေကြော်မသွားရဘူးအဲ့မှာတော့ရိုးသေးထားတယ်ကိုကလူဥစ္စာအဲရိုးသေးသေးလောက်ရတယ်ကြည့်လားစာတလုံးဖရားတဆုလည်းလူတွေပြောဘူးတယ်မလားအတရားပြောတာတရားစာတရားတပုတ်တပုတ်ကအဲ့ဒါဖရားတဆုတဆုနဲ့တူဖရားဟုတ်တယ်ပကုသားနေမင်းလည်းမိမိပိုင်းနိုင်ငံတော်နယ်စပ်အမှစာရထုံနေတိုင်းမှာလမ်းခရီးကိုမုံမှန်ပြင်စင်ဗိမိတရာမင်းစင်တယ်လို့ပြောလားပြင်စင်ပြီးတော့ခန္ဓာကြည့်တော့လက်ဆောင်တော်ကိုကြိုးယူလက်ဆောင်တော်တက်ကစိုးပြည်ကိုအံ့ဩဖွယ်ရာဥပုံနေမှာရောက်သွားတာတိုက်ဆိုင်မှုတစ်ခုပဲနော်ရောက်သွားလဲဥပုံနေကိုပဲရောက်သွားလက်ဆောင်တော်ယူသွားအမတ်တွေလည်းဗမိသားတာမင်းတွေကနှုတ်ပြမှာစကားကိုဟာရောက်တာဗမိပကုသားတွေမင်းတွေထုံမသားကြားပြရပြီးတော့လက်ဆောင်တော်နဲ့တို့ကလာရောက်ကြတဲ့လူအများတဲ့စီမံပြုလုပ်ပွဲအသေးသေးကိစ္စနဲ့ပြည်စုံစီမံခန့်ခွဲလက်ဆောင်တော်ကိုကိုတိုင်းပင်ယူဆောင်ပြတ်တတ်တဲ့ကိုတပြတ်တတ်တဲ့ကိုတဝုတယောက်မှမဝင်စေရတကားတွေအဆောင်တွေချနော်လုံချုံရေးပေါ့နော်ဘူးမှမသိရရှင်တဲ့ခါကလေသာနန်းပြင်းတဲ့ဘောက်ကိုဖွင့်တဲ့လက်ဆောင်တော်မြတ်ကိုမြင်သောနေရာမှာထားမိမိနေရာနေသောနေရာမှာနေမင်းတို့စိတ်ကိုခွာအပေါ်ဘုံကဗလာဘုတ်ကိုဖယ်ရှားရုံးပချုပ်မဲ့အစင်းအတိုင်းပချုပ်တွေကိုဖွင့်အဲ့ဒါပချုပ်တွေဖွင့်ပြီးနောက်တစ်တားတွေကိုအစင်းအတိုင်းဖွင့်တစ်တားလည်းစင်းတိုင်းနဲ့ဘာလုပ်ရလဲကျုပ်တွေကိုလည်းအစင်းအတိုင်းဖွင့်နောက်ဆုံးဘာတွေ့တာလဲကဗလာနဲ့ပတ်ထားတယ်ရွှေပြားတွေကိုတွေ့တာအဲ့ဒါအတွင်းဆုံးအစင်းအစင်းထက်ဒီဆောင်ရောင်ကကြီးကျယ်လာတယ်တကယ့်ကိုစနစ်တကျဟုတ်လားရွှေတွေငွေတွေကြောက်တံဗရံများတွေတော့မှအချမ်းရံနေတယ်အစင်တန်းစားနေလည်းပြုတ်လို့ပြီးတော့ထည့်ပေးတာဟုတ်တယ်မလားလူတွေကိုရွှေတွေငွေတွေဆင်းတယ်လူကအဖိုးတန်းလို့လားရွှေငွေကအဖိုးတန်းလို့လားအဖိုးတန်းနေတဲ့လူကိုပိုးပြီးတန်ဖိုးရှိတော်ဆင်ပေးရမလားရွှေငွေရနာဆိုတာဟုတ်တယ်မလားဟာဒီကောင်မလေးကဟုတ်လားဗရမားလဲဆွဲဆွဲထားတာတော့ဗရမားလဲဆွဲကအဲ့လူကိုဘာဖြစ်စေတာလဲပိုးပြီးတော့တန်ဖိုးရှိသွားစေတာမလားအဲ့ဒါအဲ့ဗရမားလဲဆွဲကလူလောက်တော့အဖိုးမတန်ဘူးနော်အဲ့ဒါအဒီမင်းသားရမင်းရကြီးပို့လိုက်တဲ့အဆောင်ရောင်အခမ်းအနားနဲ့မပြင်းမဆောင်ခဏရေနောက်ပြီးဒီလက်ဆောင်တော်မှာပါလာတဲ့ထဲသွင်းလိုက်တဲ့အဆောင်ရောင်အခမ်းအနားအစီအစဉ်ကိုမြင်တဲ့အခါအံ့ဩပနာဖြစ်တယ်ပုဂ္ဂိုလ်သားတွေမင်းရလောကီဇနနာဖြစ်တဲ့ရွှေငွေကြောက်တံဗရံများတွေဟာဒီအဆောင်ရောင်ရဲ့ဘာဖြစ်လာလဲအသွုံးအဆောင်အဆောက်အုံတွေပဲမဟုတ်လားဥပမာခင်ဗျားတို့နားလည်အောင်ပြောဖျားနဲ့ဖျားဆောင်ရွှေချထားတဲ့ဖျားဆောင်ဘုရားပူမြက်လဲအဲ့ဒါပဲအဲ့ဒါရွှေတွေငွေတွေကြောက်တံဗရံများတွေစီစဲထားတဲ့ဖျားဆောင်နဲ့ဖျားဟာဖျားကပူမြက်တဲ့အတော့ကြောင့်မလို့ကိုဗိမိသာရမင်းလည်းအဲ့သဘောပဲသိလားကြောက်တံဗရံများယရနာတွေဆီဆဲပြီးတော့အစင်းအစင်းထည့်လောက်လိုက်ကြမလားအဲ့ဒါယရနာသုံးပါးပို့လိုက်တယ်လက်စာလောကီဖွင့်လိုက်တယ်မှာအဲ့လိုလောကီဖွင့်ရယရနာအဆောင်ရောင်နေဖြစ်လိမ့်မည်မဟောဧကန္တ
没事嘛的的嘛加拿大没拿的了也拿的秘密保存拿出来没阿妈那没见你身上没他们那大的这个朋友没得这个夸弄弄的搞不了算了吧嘛该阿大呀屁屁的去别的地方对去别的地方对去别的地方别的地方没拿包的没拿去别的地方阿卡达斯弄的没得回家西工啥你扭扭几条了那有点拉了一条你这样说是明看他的那个按我就去别的阿萨嘛这弄不见对上发的老干嘛没啥变不能无赖比啥西比的阿拉他要不用工具的面上不要把他们说是把我最近蒙的他们要不用差的好了不用用杀一点不杀一点的不用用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 杀鱼啦，不要那个的杀，我就杀东西，白米大大面的呀个，杀大家，我都问谁啦，我都问江啥的，对啦，不要吃多些呢，不要过那两个，等下过那木啦，等下东妈叫我挨嘛杀鱼，别的不，哎啦，阿公侬那的送啊，把别的多么那的不行，每年呢，过到呢过到，每年呢买了阿片都汤，这里每年都偏偏差不了，不然的也得吃，每米今年嘛，产业的产业呢都没了。都看我都你也都没得了，你第二个阿勇要来，不然第二个就，哦，我卡巴邦隔离阿林龙到了，家那不行，阿没得开眼呢。不然的话，我啊，看那那哪趟了，哪年年年，包括咱的面的也不如对的。不然那样的了，阿别的老别怎么那么无能阿达，好了，老几别怎么那么不，阿都家那了是吧？卡巴邦隔离阿林丹龙到了，别家那不行，阿没得开眼呢，培养一下那那些的，我阿家。没在那边就没有在那国家的，所以讲身上没你在那么啥的都不注意，注意阿基的不拉瓦的那的亚的皮，哎，没嘞还苦哈子了。包谷大的没，八没。包谷大的没。八没。包谷大的没。啊，没亚的多，不来的八没。没米的大没。包谷大的没啊，别担心。对了，对了，大个多比。大个多比。嗯，大个多比。绿色啥的了，我特别颜色的，就是那边乌江味是啷个的路？我说的乌江味来了，乌江味的么？啥江搞的？没没呀了不？那没了，没没呀？嗯，好点么了？哎，哪一江没没的哟？你那第二年那是白的哟，拉拉台呢？第二呢？白没那种，身多少身上有吧嘛？包括在那边，他都拍摄影、拍摄影嘛，上来那边，比例哦，年轻的两趟，打完打了，从我拍来的。那面上边，好家伙，这丫头多好打工的了，比如说那这丫头工资足，摄影拍，拍出来，俺们这完打哦，不要话的这丫头的，这老公的嘞，不落地米的，这丫头那超八百了。那月三百拍来的我看了，比例哦，你完打弄了，完打弄少不了了，就打完打，他们要来我们了，几多了呢？比较他妈的。所以你生下来，比如说，我们的王大雷他，王大雷他，把自家么穿不牢的，王大人都没见呢。王大龙龙自家也穿不牢，是不是？哎，老板，阿拉王苗龙那着，比你多么那大的，直接出来的讲，包括大人面的呀。这爷爷人那怕别人那么了，王大龙龙，阿拉看到他有点丧。那么，当阿罗的爷爷讲你怕的，哦，明早别的爷爷罗的来把金钱拿的，当阿罗身边的，一个都红金子的呢，别总的扯，是不是？是不是要看？突然嘛，学背动了，阿点脑松啊，看起的阿那巴那的的干嘛谈？阿么哩？啥意思啊？没生的家呢？我都问你在那边，那巴啥意思啊？那边的家，底下好多路牌子，那边的家随便来点，好吧？不知道，你们在那边的家啊？我老多的表的家问，那边的家好吧？我老多阿达很难找到，老张爱抓的嘛？那边的家随便来干嘛谈？徐光军的阿那巴那的的干嘛谈嘛？他来随便来，阿达好牌子，怕人呢？徐光军在那边，你讲。东老板，那老邓的卢巴布特拉山，我别从家去的阿达，卢巴布特拉山阿巴龙家的，我们山亚多的沙盘岩边，怎么了？八片山亚的，沙盘岩山亚的，我们沙来阿达的亚少里边的拍的，那俺们的，哎妈的亚少里边搞拍，阿们那是十几年的，好嘞，不多亚的，不多的多嘞，那俺小说里面，阿们弄啊，那俺的沙盘，沙盘里边的，亚少里边的拍的，五六少的小盘们，十几年的阿古里多呢。阿达每年的嘞，咱前三年生活工龙比了，啥都屋的家么铺庙棍么家呗。俺老姐，龙哥都在文昌干家的，离着那三个月个成功了。
ပြည်သူများမင်းရဲ့မြေနာနာမျိုးကလည်းဆွေးလက်ဆောင်တော်ကိုလက်ခံဒီမှာမင်းကြီးကဘိုးဘာကိုကြည့်ရှုခြင်းဘိုးရှုခံခြင်းကာစီတဲ့ကြောင့်ကျင်းအလဲမမရှိတော့ဘူးတရားဆုံးပြပင်းတာလဲမရှိတော့ဘူးပြည်ရှင်မင်းကြီးတွေဆွေးတော်ဗမေသာရမင်းကပြေးပို့လိုက်တဲ့လက်ဆောင်ပန်းနာတော်ကိုကြားလို့တော့သူကပြစီခြင်းမာတဲ့မင်းတို့မြေတဲ့အချို့တော်ပြည်တော်ဘက်မင်းကလက်ဆောင်ပန်းနာတော်ဖြင့်ဖြားရတိုင်းပြည်ကိုမိမိတိုင်းပြည်ဖြစ်အောင်ပြုလုပ်တော်မူတတ်ပါတယ်ငါတို့ရဲ့မင်းကြီးတွေဘယ်လိုများပြုလုပ်နေကြလဲဘာလက်ဆောင်တွေများရတယ်လဲဆန္ဒပြကြတယ်ပြည်သူတွေကသူတို့ဘယင်အောင်အိုက်ပစ်ဆန်တဲ့အတိုင်းသာပေါ့တက္ကသိုလ်ပြည်သားတန်းပြီးသားလည်းသူတို့ဘယင်ကိုတိတ်ချကြတာပြသူတို့ကသူတို့ဘယင်ကြီးကိုနေတိုင်းတွေ့နေရတာခုမတွေ့ရလို့လေဘယင်ရဲ့လွမ်းလို့ဟဲ့ငါတို့ကလွမ်းတယ်လားဟမ်တန်းပြီးအောင်ဆိုတော့ဘယင်ကိုလွမ်းလို့တဲ့ပြည်သူတွေကမမြင်ရလို့အဲ့ဒါဟဲ့ရောကျွေးကြော်ကြမင်းကြီးလည်းကျွေးကြော်တဲ့ကိုကြာဘယ်သူကြားတာရောဒဲမင်းလားထီကရမလို့ရတော့ဟုတ်လားပုဒ်သားတွေမင်းတွေကြားတယ်ကြားတယ်တော်ကြောင်တနားတော့ပြည်တယ်လူကပရိအားကုန်နေဝိုင်းနေတဲ့ပူးနေအားမစိုးဘူးဆက်ဆက်ကျွန်တော်နေမိတ်တယ်ကျွန်တော်နေမိတ်တော်ဝါမင်းမင်းဆိုင်ရောဆောင်တော်ဘုရားနာပါတော်တော်ဘာဘာဒုဒမင်းနဲ့အာကန္တာဘုရားနုဘာဝိနာဝိနာသမင်းတို့ဓမ္မနုဘာဝိနာဝိနာသမင်းတို့သံဃာနုဘာဝိနာဝိနာသမင်းတို့ရန်တော်နိမိတ်တသာခြင်းမကောင်းသောတိတ်နိမိတ်တိတော်ရာဝမင်္ဂလစွာခြင်းမကောင်းသောသောအမင်္ဂလာတိ၎င်းအာမနာဘောနှစ်သက်ဘွယ်မကောင်းသောယောတကုဏ္ဏတတရောစွာခြင်းကဆိုးသံတိ၎င်းအာခန္ဓာနှစ်သက်ဘွယ်မကောင်းသောယံဒေါသပိနေစွာခြင်းအိမ်မဆိုးသီလအတိရှိရလေသည်ဒေထုမကောင်းသည်များသည်ဘုရားနုဘာဝနာမြတ်စွာဘုရား၏တကောရှင်စွာအနုဘောတော်ကြောင့်ဓမ္မနုဘာဝနာတရားတော်၏တကောရှင်စွာအနုဘောတော်ကြောင့်သံဃာနုဘာဝနာသံဃာတော်၏တကောရှင်စွာအနုဘောတော်ကြောင့်ဝိနာသာဘုရားတရားတန်ခါကိုအာယုံပြု၍ပင်ကြားပူဇာနာ၍နေကြကုန်သောအေးဘုရင်ပူဇာစဉ်ဒေသနာအပိုင်း85ကိုတင်ကြားပူဇာနာ၍နေကြကုန်သောအကြောင်းသာကပိယတို့နှင့်တကဝအလောင်းဆုံးသောဝိနယာဒုခိတာဒုခိတာတတဝါတို့တော်ကင်းစင်လင့်မြောက်ခြင်းသောအင်တူကောင်းစွာမသွေးရောက်ကြပါစေကုန်သတည်းသာဓုသာ